我跟他说来着。我来，จนเราคู่ดีเนี่ยเฉยๆอยู่ดีเนี่ยที่จนกูเนี่ยจนไม่ติดโยธาต้องဝင်ခံတာဟုတ်ပါတယ်ဟုတ်ပါတယ်အဲ့ကြောင့်ကျွန်တော်ကခုအမေကြီးကိုလည်းကျွန်တော်ခေါ်လာတယ်ခုလိုလာတယ်ကျွန်တော်ကိုစုပ်နေတယ်ကျွန်တော်နေတယ်ခုမင်းလည်းတည်ပြီးမှဆက်လုပ်ဖို့ပါပဲကျွန်တော်ဒီလာရခဏပါမှာခုနမဟိုကျွန်တော်ကိုလည်းတိတ်ဒေါသမထောက်ကျွန်တော်တကယ်မသိဒီနေ့ချိန်မသိပါဘူးဟုတ်ပါတယ်ဒါဆိုရင်တော့ပါပဲဟုတ်ပါတယ်ကျွန်တော်ကျွန်တော်လည်းနားလည်ပါလားဒါပေမဲ့ကျွန်တော်နားလည်တယ်ဆိုတာအမားတို့အမိသားကိုလည်းကျွန်တော်ကိုသေးစားအဲ့ကြောင့်ခုကဘာသူကိုရေလောင်ဝင်လို့ကျွန်တော်ခုလို့ပြီးတော့ကျွန်တော်ခုမြေသိန်းနဲ့ခေါ်လာတာမဟုတ်လို့ဒီနေ့ချိန်ခုချိန်ဒီကျွန်တော်မသိပါဘူးအဲ့တော့ကျွန်တော်ဝင်ဆိုလို့ချင်လဲကျွန်တော်နေတာနဲ့မားတို့ခွန်မြမိတ်ကျမတို့တောင်းပါတယ်ဦးကြီးတောင်းတယ်ဦးလေးတွေ့ရတာရောက်တော့ကျမတို့စီပင်နဲ့လူကြီးရလာလို့ရှိရင်ဦးလေးကျမတို့စောင့်ရှောက်ပေးနိုင်မလားဘလို့လုတ်ပေးမှာလဲကျမတို့ဘက်ကပါမလားသူဘိုးတို့ဘက်ကဦးလေးဆိုကျမတို့တကယ်ချွင်းတဲ့စာနဲ့ဝယ်ထားတဲ့ကျမတို့ရဲ့ချွင်းတဲ့စာကိုဦးလေးဘလို့စောင့်ရှောက်ပေးမှာလဲကျမတို့အများပြည်သူတို့ဦးလေးဘလို့ဆိုဦးလေးနိုင်ငံတကာနိုင်ငံလုံးဦးလေးစောင့်တဲ့တော့ဦးလေးဆိုအုတ်ချုပ်နေရဲ့နယ်မြေတွင်းမှာဦးလေးရဲ့ရင်ွယ်သားသမီးတို့ဦးလေးဘလို့စောင့်ရှောက်ပေးမှာလဲအဲ့ကလေးလေးကိုကျမသိချင်ပါတယ်ဘာကျွန်တော်အဲ့လိုရောက်သွားတော့ကျွန်တော်ကခုအမားတို့ဦးလေးအုတ်ချုပ်နေတာမှာကျွန်တော်ဒီခွန်မိုင်လေတင်ဖို့ကလုံးရကျွန်တော်တခြားကျွန်တော်ဘာမှမပြောပါဘူးမဟုတ်ကဲ့ပါခွန်မိုင်တင်ဖို့ရကျွန်တော်ပါပါတယ်လို့နော်ဒါပေမဲ့ပုတ်ထုံနေပါတယ်လို့ကျွန်တော်အယူသားလုံးဝင်ခဏကျွန်တော်မသိဘူးဆိုတော့ကျွန်တော်ပြောပါဦးတကယ်ဇီယုံယုံကိုရောက်ပါတယ်ဇီယုံယုံကိုရောက်တော့လည်းလူကြီးတယောက်ကဘူးမကောင်းတာတော့ကျွန်တော်တို့ဒီတော့ကိုတို့ကိုချုံလောက်ရချင်းဖြစ်ပါတယ်ကျွန်တော်တို့အများကြီးအောင်လောက်ရချင်းဖြစ်ပါတယ်သူကပုတ်ထုံနေတယ်ကျွန်တော်တို့မတင်ရတာဇီယုံကိုသွားပြီးခွန်ကြီးကောင်းတယ်ဇီယုံကွဲမဟုတ်ပါဘူးတဲ့ညင်းလွတ်လိုက်ဒီလောင်လေးသွားတယ်ကျွန်တော်ကွဲမဟုတ်ဘူးတဲ့အဲ့လိုဖြစ်သွားတဲ့ကျွန်တော်ကဘယ်ဖြစ်ခွာမှန်းမသိတဲ့ကွာကျွန်တော်နေထားနေတာခုချိန်ကြီးကျွန်တော်လည်းမသိဘူး။ဘာကျွန်တော်မြေသိန်းကိုလမ်းမေးရတယ်ကျွန်တော်လည်းအဲ့ကြတော့မြေသိန်းကိုလည်းကျွန်တော်ခုခေါ်တာဘယ်ကဘယ်ကနေဘယ်ကိုကျွန်တော်ခွင့်ဆိုတာလုပ်ပေးပါလို့ကျွန်တော်ပြောထားတယ်ကျွန်တော်တို့ကသွားကျွန်တော်ကွင်းကျောင်းပြပါကျွန်တော်နေထားနေရတော့ဒီကောတိုင်းစိုးရတယ်ဒီလိုဟိုဆရာတို့ညွှန်ကြားထားတယ်လို့ပြောတယ်အဲ့ဒီတော့ခုမိတ်လေးတင်ပြီးမှเนี่ยရှင်ว่าลุบไปแล้วจนมิตรยักษ์ขันน่ะป่ะมาโหครับมาแล้วดีโลลูกนี่แหละครับนี่อ่ะมิตรยักษ์ครูละครูละตนเนี่ยตูรู้อุซุเนี่ยล่ะเนาะอูเลอุคะนี่เบญญายောက်นี่บาได้ရှင်กูจะมาตีเลยส่วนเนาะจม้ารู้ตีขึ้นมาได้ไอ้เมกุนเลยจม้า10นิดปะสั่นสู่ပြီးတော့สู่เจโบလေးเนี่ยตะนิดโห2000นิดสู่ပြီးจม้าเวรดาบา2016เท่าเวรดาบาจม้านำแม่เนี่ยดาเวรบาจม้าไอ้หนองเยกั่นไม่กังโลจม้าหยอกจาไนท์แท้ซีนี่ลุบมาซูโลดีเมกั่วโกจม้าญิมาลีนำแม่เนี่ยတော့တင်စားထုံးနေမယ်ဆိုရဲနေမယ်ညီမဝယ်ခဲ့ပါတယ်မြေကိုလည်းနေတိုင်းလာကြည့်ပါတယ်အများကျူးမလားဘလူကျူးမလဲဆိုရဲမြေကိုညီမလာကြည့်ပါညီမချွေးနေစားမှန်စွာနဲ့ဝယ်ခဲ့ပါတယ်ဒါပေမဲ့အခုညီမအိမ်မဆောက်နိုင်ဘူးညီမသားသမီးက10တန်းနေမလိမ်မာခဲ့ပါဘူးဒါပေမဲ့ကိုလည်းမဆောက်မနိုင်ဘူးဒီသားသမီးတို့လုံခြုံဖို့နေရာကြောတခင်းစားရဖို့အတွက်ညီမသူတို့အမြဲကြောင်းဝစိတ်တွေရောဒီအိမ်စိတ်တွေရောမနေ့ရှာနေရအိမ်လည်းမဆောက်နိုင်သေးပါဘူးမြေကွက်တက်တောင်ခြံဝင်းတောင်မဆောက်နိုင်ပါဘူးရှင်ဒါပေမဲ့ကျမခုလာတဲ့အချိန်မှာအများလဲဒုက္ခရောက်ပြီလို့ကျမစိတ်လဲတာနေဒုက္ခရောက်ရပါတယ်ဒါပေမဲ့ကျမမခံစားနိုင်ပါဘူးတလက်မှတော့အကျူးခဏမှာကျမတို့ချွေးနေစားနဲ့ဝယ်ထားတဲ့မြေခွဲကိုဒီအစိုးရအနေနဲ့ဘယ်လိုဆောင်ရွက်ပေးရမှာပေးနိုင်မှာလဲဒါပေမဲ့ကျမတို့ချွေးနေစားနဲ့ဝယ်ထားတဲ့မြေခွဲကိုကျမတို့ဝယ်တော့ကြတော့မတားမြစ်ဖက်နဲ့ကျမတို့ရှိကိုမလာမနဲ့ပိုင်ရှင်နေရှိသွားရမှာဆက်သွယ်ပြီးတော့လုတ်ပေးရမှာသူတို့အာနာပိုင်နေပါသူတို့မှလုတ်ပိုင်ငွေတွေအများကြီးရှိပါတယ်ကျမတို့မှလက်တန်းငန်းစာပဲပေါင်းသိမိတ်ဆွေပဲရှိတယ်အဲ့ပေါင်းသိမိတ်ဆွေကျမတို့ကူညီပါဆိုလို့ဘယ်သူမှမကူညီနိုင်သေးပါဘူးနှုတ်ဤဆောင်ပါခြင်းလက်ဤဆောင်ပါခြင်းနဲ့ဘလို့လုံးဝတဲ့ဘလို့လုံးဝအကြံဉာဏ်လေးပေးလို့ကျမတို့ဒီလိုဆောင်ရွက်ခြင်းဖြစ်ပါတယ်ဒါပေမဲ့ကျမတို့ဒီမြေကိုကျမတို့တလက်မှတော့အကျူးမခံနိုင်ပါဘူးလာရလာကြည့်ကြပါကျမအသက်နဲ့ကိုလဲမှာဘာလို့လဲဆိုတော့အများပြည်သူဒုက္ခရောက်မဲ့စာဝတ်နေရဒုက္ခရောက်မဲ့နေရထိုင်ရကျမတို့မိမသားတွေဘဝနာမည့်အဲ့လိုလဲအဆင်မပြေနိုင်ပါဘူးသားသမီးရဲ့ကျူးနေရသွားနေမယ်ဆိုရင်သားသမီးရဲ့ဘဝတွေပြတ်မယ်စိတ်တက်တွေပြတ်စီးမှသာမလို့ကျမချွေးနေတာနဲ့ဝယ်ပြီးစိတ်တက်လည်းပြတ်စီးမှဆိုလူလည်းပြတ်စီးမှလို့ဒီဥစ္စာကိုချွေးနေတာနဲ့ဝယ်ပါလေကျမတိုင်းတာနဲ့ဝယ်ခဲ့ပါလေကျမတိုင်းတာနဲ့ဝယ်တဲ့အချိန်မှာဒီလိုဖြစ်တဲ့အတွက်ကျမတို့ခံစားနိုင်ပါဘူးမခန်းစားနိုင်တဲ့အတွက်ဘလို့ဆောင်ရွက်ပေးကြမှာဖြစ်ဖို့ကိုထက်လူကြီးများအနေနဲ့ကျမတို့ချွေးနေတာနဲ့ဝယ်ထားတဲ့ဒီမြေကွက်လေးနဲ့တဲ့ဘုံမှာလာပြီးအပိုင်စီးကြလုံနိုင်ရင်လုံကြဒါမဲ့ကျမတို့ကတော့ဘာမှမတက်နိုင်ပါဘူးမတက်နိုင်ပေမဲ့ကျမတို့မှခံစားချက်ရှိတယ်ဒီခံစားချက်ကိုကျမတို့လုံးဝအပြည့်အစုံမခံနိုင်ပါဘူးကျမတို့မှညီမန်းချက်ရှိသူတို့ပန်းနိုင်လည်းရှိတယ်အဲ့ပန်းတော့ကျမတို့ရအောင်သွားမယ်အဲ့ပန်းတော့ဒါရက်လာကြည့်ကြနော်ဒါပေမဲ့ကျမတို့
ဟိုမဖမ်းမတဲ့ကျမတို့ရောင်းတဲ့လူတွေကြဘာလို့မဆွေးနွေးကြလဲဘာလို့မတိုင်ပင်ကြတာလဲဒီလူရောင်းတဲ့လူတွေကိုအရင်ခေါ်ပြီးစစ်စင်းမင်းမြတ်အောင်ကျမတို့ပြည်သူတွေပဲလာဒုက္ခလာပေးကြတယ်အဲ့ဒါကိုကျမဆိုတင်သွင်းခြင်းပါတယ်နော်မရှိစည်းရသားတွေကိုတကယ်ဒီမှာဆိုကလားတယောက်မှပေါ့ဗမာတွေကြီးပဲအင်ဂျင်40နော်နေကြတယ်မိသားစုတွေနဲ့နေကြတယ်ကလေးတွေနေကြဒီကလေးတွေရဲ့သောဝင်နေရေးပညာရေးတွေနော်နေမှုထိုင်မှုတွေကကျူးမာနေရေးကကိုသားသမီးရေးစိုးရိမ်ရတယ်နော်စိတ်ဓာတ်တွေပျက်စီးသွားမယ်ဒီနောက်လာနောက်သားတွေကခက်ခဲတွေဖြစ်လာမယ်အဲ့လိုမျိုးချင်ရုံနဲ့ကျမမအေးတယောက်နေတဲ့ BA ဝင်းတို့ရှိသမျှငွေလေးနဲ့သူ့ရေးလေးလိုက်ပြီးကျမ10နှစ်တောင်သူ့ရေးလိုက်ခဲ့ပါအမြဲခဏခဏလဲဒိန်ခံခဲ့ပါတယ်ငွေရကြတဲ့ဒီမြေလေးရောက်ဝယ်ခဲ့ပါတယ်ဒါပါပဲကျမရဲ့ဆိုသင်သင်တာနော်မရှိစီးတဲ့မချွေးလက်တာနဲ့ဝယ်ထားတဲ့ဟာတို့ဘသူမှအပိုင်မပေးနိုင်ဘူးဘုသူ့မှာတော့မပေးနိုင်ပါဘူးဒါအောင်ဒီနေရာကိုလေးကိုလာပြီးတော့ဒီနေရာကျူးညီဆိုပြီးတော့တတ်မှတ်ပြီးတော့ကျွန်တော်တို့ဒီတိစားပြီးတော့ကျွန်တော်တို့မခံစားနိုင်ဘူးကျွန်တော်ဝန်ထမ်းတယောက်ပါဒီနေရာရေလောကမှာ30နဲ့4နှစ်ရှိတယ်ကလေးတွေခေါ်ပြီးတော့ဒုံးပြေဒုံးပြေအော်လာတာအဲ့မဲ့ကျွန်တော်တို့မှမြင်မရှိဘူးအလားအကြောင်းရှစ်တဲ့ဟာလေးနဲ့ရောင်းရင်းပြီးတော့ဒီဝိုင်းလေးတွေမှာအခွင့်ရရောင်းနေတယ်ဆိုတော့ကျွန်တော်လာပြီးတော့ဝယ်နေကြပါဒါကိုကျွန်တော်တို့ကျူးတယ်ကျွန်တော်နေတကွဒီမှာရှိတဲ့ပြည်သူတွေအိမ်40ကျော်ရှိပါတယ်ကျွန်တော်ကိုယ်သာခန်းကြီးတက်မှစဉ်းစားကြည့်ရတယ်ဒါမိကမိသားစုလေးဖြစ်နေပါပြီကျွန်တော်နေလာတာလေ2019ခဏရပါဒီချိန်အထိကျွန်တော်သစ်ပင်လေးတွေလည်းရှိတယ်စိုက်ပြူထားတာပုံမှန်ရေဆိုဖွင့်ပေးထားတာတချို့ရေမတက်နိုင်ဘူးမိလည်းမတက်နိုင်ကြဘူးကျွန်တော်တက်နိုင်တာရေလေးကိုဖရီးပေးထားတာငါးပြားမှရောင်းမစားခဲ့ဘူးတက်နိုင်ရင်ဦးကြီးပေးရဲနောက်ပေဆုံးကျွန်တော်ရက်ဖွဲ့တဲ့ကလေးတွေအထိနေမကောင်းလိုက်နှိမ့်နေပေးတယ်ဒါကိုကျွန်တော်တို့အနေနဲ့ဒီလိုအခက်အခဲကြီးကိုဒီလူတွေကပူးနေကြပါပြီနော်ကုညီနိုင်တဲ့ရွေးအားလုံးပဲကုညီပေးကြပါဦးလို့ပြောကြရင်လည်းဒီကုန်းဆုံးပါပဲခင်ဗျာ